ช้ำกินในอาเชปายมายองขยายมายองโยนเนมาณท่องณเซลีคนเนนูอุเยเนเองอจองอายาตะคองไซเยมยาโกออโตปา5ยักกาปิสมันเนอภิเสร็จแลกောက်อยู่แลชีบาเดยักแควเจยวามยาโดตะคองไซเยกောက်อยู่ชินลงงานจิจัยเยอภเวอีจิจัมโมภิกောက်แควอไลတက်ဆိုင်ရာစရင်စစရင်ကောက်များကတခေါင်စရင်ကောက်ယူခြင်းလုပ်ငန်းဆောင်ရွက်နေမှုများကိုခရိုင်တခေါင်စရင်ကော်မတီဥက္ကဋ္ဌခရိုင်အုပ်ချုပ်ရေးမှူးဦးထွန်းထွန်းနိုင်မြို့နယ်တခေါင်စရင်ကော်မတီဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးစိုးတက်ဆွေမာယောင်တက်နယ်ခိတတက်နယ်မှူးပုံမှုစော်မြင့်ဆွေခရိုင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်များကတွားရောက်ကြည့်ရှုပြီးအားပေးစကားပြောကြားကလိုအပ်ဒီများဖြစ်စီကိုရင်ဆောင်ရွက်ပေးခဲ့ကြောင်းတည်ရပါတယ်ဒီတည်င်းကိုမြို့နယ်ပြန်ဆက်မှပေးပို့ထားပါတယ်ရှင်